ရတော့ကျွန်တော်တို့ချင်းမိုးကြီးရဲ့ဒုတိယပိုက်ရဲ့ဒုတိယပိုင်းပေါ့ခုနှစ်ကကျွန်တော်ပထမပိုင်းကိုတင်ပေးပြီးပါတယ်နော်အဲ့ပထမပိုင်းကဘာလဲဆိုတော့အဲ့ဒါကျွန်တော်အဲ့ဒါပထမပိုင်းနေနဲ့တင်ပေးပြီးပါတယ်နော်ဒုတိယပိုက်ကိုပြောတာနော်ဒုတိယပိုက်ကိုပထမပိုင်းနေနဲ့တင်ပေးပြီးပါကြီးအဲ့တော့ဒီနေ့အောက်တစ်ပိုင်းဆက်မှာပေါ့သူကဒုတိယပိုက်ကဘယ်နှပါးရှိလဲဆိုတော့တစ်ပါးဟော၄ပါး၈ပါး12ပါး12ပါးရှိတယ်ဒါ16ပါးပဲမြင်ဟိုအောက်ဆုံးနှစ်ပါးကျွန်တော်တို့အင်ထိုကဟာကိုပြန်တင်းရရဆိုသူက12ပါးရှိမှာပေါ့12ပါးရှိတော့ဒီနေ့ပြီးတော့ပေါ့နော်၄ပါးပြီးပြီး6ပါးပြီးပြီး7ပါးပြီးပြီးဒီခါလေးပြီးရတယ်ခေါ်တော့ဟိုနေ့က၄ပါးပြီးဆိုတော့ကျွန်တော်တို့လေ့ကျင့်စရာနောက်ထပ်၄ပါးကျန်နေတာပေါ့ဟော၈ပါးကျန်နေတာပေါ့12ပါးရှိတာကိုကျွန်တော်၄ပါးကျင်းပြွားကြီးခုနေရအဲ့တော့ဒီနေ့ကျန်တဲ့၈ပါးကိုပြီးွားရင်လည်းဒီခါလေးပြီးွားမယ်မပြီးဘူးဆိုလည်းရသလောက်ပေါ့ဘာလို့ဆိုတော့ဖြည်းဖြည်းချင်းပဲတွားတာကောင်းပါတယ်ဒါကကျွန်တော်ကပုံမှန်အမြဲတမ်းတိုင်းပေါ်တင်ပေးနေမှာဆိုတော့เนาะဒီခါလေးကျင်းပြီးဒီခါလေးပြီးနောက်ဖြစ်သွားမှာမိသွားမှာကြောက်လို့เนาะဖြည်းဖြည်းချင်းကျင်းရပါအဲ့တော့ဆက်မယ်အဲ့ဒီကောင်အရင်ရှင်းကြည့်မယ်ဒါကတော့အချိန်ရှိသေးတယ်ဆိုရင်နောက်ခါပါဆက်ရှင်းမယ်နော်အဲ့တော့ဆက်မယ်ဒီမှာလက်ပြောင်းအောင်လက်မပြောင်းတော့နဲ့အကွက်ကထောက်သွားတယ်နော်ဖီမီဖီဆိုဖီဝေမီမီဖီဝေဖီမီဆိုဆိုအဲ့ဒါမနော်ကြလာပြီဒီဒါခုနေ့ကတပါခုနေ့ကပထမပိုင်းရဲ့နောက်ဆုံးပါဖီမီဖီနောက်က1ဖီရေမီဆိုဖီရေကေပါမီဆိုခရော့ချက်နေအဲ့တော့1ဖီရေမီဆို1ဖီရေမီဆိုအဲ့တော့ဖီရေမှာကျွန်တော်ကဖီမီထားမယ်ဖီမီဖီဆိုဖီရေဒီမှာလွတ်နေတဲ့နေရာမှာဖီမီကိုအကြွမှာထည့်မယ်ဖီရီမှာဖီဆိုဖီလို့လုပ်ရမယ်ဖီရီကိုဖီဆိုဖီလို့လုပ်ရမယ်မီဆိုမီမီဖီရီဖီမီဆိုလို့လုပ်ရမယ်မီဆိုမီမီဖီရီဖီမီဆိုဆိုအဲ့တော့အဲ့ဒီဘာလုံးကစီနီးကိုပါလေဖြစ်သွားမှာပေါ့အဲ့တော့ဖီမီဖီဆိုဖီကိုလက်ပူးတီးမယ်ဖီမီဖီဆိုဖီရီဖီမီဖီဆိုဖီရီကြည့်မယ်ဖီမီဖီမီဖီဆိုဖီရီဖီမီဖီဆိုဖီရီဒါလို့ဒီမဲ့ဖီမီဖီဆိုဖီရီဖီမီဖီဆိုဖီရီဖီမီလက်ညိုးလက်ကလေးဖီဆိုဖီရီဖီမီဖီဆိုဖီရီမီမီဖီရီဖီမီဆိုဆိုဖီမီဖီဆိုဖီရီမီမီဖီရီဖီမီဆိုဆိုဖီမီဖီဆိုဖီရီမီမီဖီရီဖီမီဆိုဆိုကြည့်မဲ့ဖီမီဖီဆိုဖီရီမီမီဖီရီပြန်တော့ဘူးနော်တပါးသာနှုတ်ကအမှန်တကယ်ချစ်တဲ့နှုတ်က1 free re mi so ta free re mi so တစ်ချက်တော့ဟာလာသေးတယ်အဲ့တော့ကျွန်တော်တို့ကအပြစ်လက်ခံမှုမရှိအောင်ဖြည့်မယ်ဆိုရင် free mi fi so free re mi mi free re fi mi so so free mi fi so free re ပူလိုက်မယ် free mi fi so free re free mi fi so free re ပူလိုက်မယ်ပြန်ကားမယ်မောင်နေညပဲမီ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 ဘဲညာညာပဲဘဲညာညာပဲတွဲမယ်အောင်နေဒီခွက်တွေပဲเนาะမီမီဖီဆိုဖီမီမီကြာလိုက်ကြာနေပြန်ပြီးရမယ်မီမီဖီဆိုဖီရီမီမီဖီရီဖီမီဆူဆူညနေအောင်ကြည့်ရမယ်เนาะฟีมีฟีโซฟีรีฟีมีฟีโซฟีรีฟีมีฟีอ๋อญาเปเปญาญาเปเปญาฟีฟีโซเลยเนาะญา
ညဘေဘေညာညဘေပြီးတော့ဘေညာညဘေပြောနော်ဘူးနော်ဖီမီဖီဆိုဖီဝီဘူးနဲ့တိတ်ဘူးပြောနော်ဘူးနော်ဒီလိုအသေးစိတ်ရှင်းပြရတော့ဟိုပါပေါ့ဒီအချို့မလိုက်နိုင်တဲ့လူတွေပါနော်လိုက်နိုင်တဲ့လူတွေတော့ကြားပါလားဒါကြီးကကြာပြီးတော့ပြင်းစရာကောင်းရင်ကောင်းနေလိမ့်မယ်ဒါပေမဲ့မလိုက်နိုင်တဲ့လူတွေအတွက်ကြောင့်မို့အသေးစိတ်ရှင်းပြခြင်းဖြစ်ပါတယ်နော်哦ဆက်မယ်နောက်တစ်ပါးနောက်တစ်ပါးလည်းပဲတောက်လာလာဆိုဖီမီတွေတစ်ချက်နာရတယ်လာလာဆိုဖီမီတွေလာလာဆိုဖီမီတွေနောက်ကရှင်းရှင်းလေးပဲအဲ့တော့ဘယ်လိုဒီမဲ့ဆိုတော့အဲ့လိုဒီမဲ့ရတယ်ဘယ်လိုဒီဒီအဲ့တော့မောင်းနှင်းတန်ရင်မောင်းနှင်းဒီတွဲနိုင်ရင်တွဲပြီးဒီမဲ့ဒါလေးကပိုလှပါတယ်နော်အားလုံးတို့ကြည့်ရအောင်တော့လည်းခတ်မှာပေါ့ငါတက်အော်ဒီမှာလည်းခေါ်လို့ကျွန်တော်ရှေ့မှာတီးပါလို့ပဲရီရီရီထောက်တို့ပဲတော်လာပဲအဲ့တော့မှတ်ကြတာလည်းပေါ့ဆိုလာဆိုဖီဆိုဖီမီတွေတို့ဆိုလာဆိုဖီဆိုဖီမီတွေတို့ဒါပူလဲမယ်ဟိုကလည်းဟိုအားကျတော့မောင်းနေဟိုအားဟိုအားပူတော့ကောင်းမယ်ကြိုက်တာတို့နော်ဖီနှစ်မျိုးလုံးပြမယ်ဆိုလာဆိုဖီဆိုဖီမီတွေတို့အမှန်တရားလာလာဆိုဖီမီတွေတို့ပဲဒီလိုတီးရရတာပဲအဲ့ဒါကိုလှပါအောင်ဒါတော့ကျင့်ရမှာပေါ့ခတ်တာကိုကျင်းရင်ဘာဖြစ်မလဲဆိုတော့နောက်ပိုင်းတချင်းတွေမှာလည်းကိုဟိုလက်တွေတက်မှာဒီကဒါလေးကစကေးတော်ဖြစ်နေသေးတယ်ဒါမျိုးကွက်တွေကလည်းဒါကိုတက်လိုက်လို့ရတယ်မောင်းနေရတော့လည်းရိုးတာပေါ့ကိုစီတွေမှာဘာလေးနဲ့လိုက်နေဆိုတော့ကြည့်ပြီးတော့မောင်းနေရတော့မရှင်းပြတော့နော်ဒါလေးပဲရောအဲ့တော့လာလာလာဘယ်ညာညာဘယ်ညာညာတော့ဆက်မယ်မောင်းနေပြီပဲအဲတိုက်တော့ယူမယ်နော်နှစ်ပါးလုံးပြန်ပြီးဖြည်းဖြည်းလေးပြမယ်အခုတော့မောင်းနေနေပဲရှင်းလိုက်မယ်နော်ဟောလာပြီလာလာလာဆိုဖီမီဟိုနားလာစုံမဲ့ဒီမယ်ဒီဘားတော့လွယ်ဖြစ်ရှင်းရမှာရှိဘူးလာဝမ်လာလာဆိုဖီမီရေဒိုတောက်ဆိုတိုရေမီသူ့ဘာလို့လဲလက်ကိုလည်းခဏအနာပေးလိုက်အောင်သူရလာလေးပေါ်အောင်နတ်စတိုအီတီနေရင်လည်းဟိုတန်တင်နေရှုပ်ကြတယ်အဲ့တော့ဝမ်အဲ့တော့ကျွန်တော်တို့ဒီနှုတ်ကိုအရင်ကူးလိုက်နော်နှုတ်ကိုအရင်ကူးပြီးတော့မှဒီနှုတ်နဲ့ဗီဒီယိုနဲ့ကြိုက်ပြီးတော့လိုက်ကြည့်တာပိုကောင်းတယ်ကျွန်တော်ကဒီမှာကျတော့ကျွန်တော်ပြောနေရတယ်ကဒီမှာနှုတ်နဲ့နှုတ်ကိုရေးထားမှမှန်းလို့ရမှာဘူးနော်ဝမ်ဖီရေဒိုနဲ့ကတော့sorry နားပြီးလိုက်စုံမဲ့ဒီမယ်ဒိုတောက်အဲ့ဒီသုံးပိုင်းကဘာကောမှမထည့်တော့နော်ဖီမီဖီဆိုဖီမီမီဖီပြန်တော့ဘူးနော်ဆိုတိုရေမီနားပြီးခုမှထည့်မယ်ဆိုတိုရေမီပြီးတော့ဆိုတိုရေမီရေဒိုရေဒိုဒီနောက်ကလာမှာနော်တို့ဆိုတိုရေမီထားလာမယ်ဟာဆိုတိုရေမီရေဒိုရေဒိုဒီအဲ့တော့ဟောနောက်ပထမဆိုတိုရေမီကိုကျွန်တော်ကဆိုတိုရေမီဘာမှမတိပဲထည့်ရတယ်ဒုတိယဆိုတိုရေမီလာရင်ကျတော့မထည့်လို့မကောင်းတော့ဘူးအရင်အဲ့မှာခဏရက်လေခဏရက်တို့ရိုးရထားမယ်ဆိုတိုရေမီစုံမဲ့တိရတော့မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ရှေ့မှာအရင်ညားနေနေမကောင်းဘူးနော်ソトレミနှုတ်ကနှုတ်ကဘိုးソトレミအဲ့ဒါကိုယူပဲထားမယ်အဲ့တော့တတိယပါလွယ်သွားပြီ
Do mi ne. Do. So do re mi. Now the bar jaro. So do re mi re do re do di. So do re mi jaro. Ay jaro so mo gao no. Now so do re mi jaro so mo gao no. Jaro lap koi ra. So do re mi o. Mi so do na do na do na. No. Mi so do na do na do na. Mi so do na do na do na. Mi so do re re mi mi. Ado. Pian ni me. Ay na ma pao ni me. Do. So do re mi.再试一遍啊 ！Mi so do do re re mi mi so do re mi mi so do na do na do na mi so do na do na do na mi so do na do na mi so do na do na do na so do 新一句吧的 mi so do na do na do na re do re do re mi do me mi so do na do na do na re do re mi re do di so la mi so do do re re mi mi re do re mi re do di so la 那不落地面是吧？do so do re mi mi so do do re re mi mi re do re mi re do di so la 加几遍 so do re mi mi so do do re re mi mi re do re mi re do di so la 加几遍喏，普通话讲那么难。do so do re mi mi so do do re re mi mi re do re mi re do di so la 这边几遍没 do so do re mi ဒီတွဲတွေမရှင်းပြရအောင်နော်ရေဒိုရေမီဆိုတော့ဘယ်ကပါတွဲမလဲရေဒိုဒိုတွဲမယ်မီဆိုရင်ရေမီကြတော့မီတွဲမယ်ကြာကြည့်မယ်ဆိုဒိုရေမီကြာကြည့်မယ်ဆိုဒိုရေမီဆိုဒိုရေမီကြာစမ်းမယ်ကြာစမ်းမယ်三枚看你有没有打呗喏哎呦哎给巴龙变变毛里面喏ပြန်ပြောင်းပြန်ပေါင်းပြီးမယ်เนาะအကုန်လုံးချင်းလို့အကွက်တွေမှတ်မိပြီဆိုရင်ဒီလိုမျိုးပေါင်းပြီးတော့ပြန်ပြီးတော့ပြန်လည်ပေါင်းပြီးတော့ဒေ့ချင်ရမယ်เนาะဟောပါဦးချိုးနေရာလေးတွေကမှိန်နေတယ်ဖြောနေတယ်ဟုတ်လားအမကြီးဒီနေရာလေးကိုမှိန်လိုက်Sorry. Oh, dah lima dah. Dah lima meh.Berilah expression sebab dua lah, bok.တို့လိုက်ကျတဲ့ခုသူတချင်းနေရာအလိုက်ပေါ့အချင်းကိုခံစားပြီးတော့အချို့နေရာတွေမှာမှိမ့်နေတိမယ်တချို့နေရာတွေမှာမာမာတိမယ်ပေါ့အချို့နေရာတွေမှာစောင့်တိမယ်ပေါ့အဲ့ဒီရတာလေးပဲရအောင်လုပ်ပြီနော်ပြန်လေးရမယ်အော်ဒီနေ့လေဒီ၄ပါးနဲ့ပဲတော်ပြီမနှက်ဖြန်ပါဒီနောက်နေ့ဖြစ်ဖြစ်ကိုနောက်၄ပါးနဲ့အပြီးတမ်းအဲ့ဒါဆိုရင်ဒုတိယပိုက်ပြီးပါပြီเนาะ။နောက်နေ့ဆက်ကြပါ